Hello, my Adobe Village page ma Josubare, General Yeduama. Hope General do Dine Temibo da Lejaragaro, General Gopena, Photoshop CC, Repivano. General di Photoshop CC ma Dini Patin Bay Malevono, Patin Bay Male solution, General Jpeg Sura Bale, PNG Sura Bale. Through a defined format type Nakua, Blumio, Quachamu Shilemo, Blue Chine Mumachino, Atombulo Yale, Putinal Photoshop. Blue export home no tana bada bichno shinpya bi maiအဲ့ဟုတ်ပြီအရင်ဆုံးကျွန်တော်မရှင်းပြခင်ပေါ့နော် Jpeg ဆိုတာဗာလဲ PNG ဆိုတာဗာလဲကျွန်တော်တစ်ခုချင်းစီအရင်ဆုံးရှင်းကြည့်အောင်နော်အဲ့တော့ Jpeg ဆိုတာဒါတစ်ကမ္ဘာလုံးသုံးနေတဲ့ file format type ပေါ့နော်ကျွန်တော်တို့ Lightroom ထဲမှာဖြစ်ဖြစ် Photoshop ထဲမှာဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော်ဒီ photo editing application တွေဖြစ်တယ်ပေါ့နော်ဒီ mobile နဲ့က Lightroom Snapseed ပေါ့နော်တခြား application တွေလည်းရှိမှာပါအဲ့တော့ဒီထဲမှာကြီးလဲကျွန်တော်တို့ဒါကွန်ပျူတာထဲမှာပဲတင်ဖုန်းထဲမှာပဲတင်ဒီလို Jpeg file format တိုင်းနဲ့ဒါတိမ့်ကြပါနော်ဒါဒီ Jpeg ပေါ့နော်အဲ့တော့လူကြီးမင်းတို့ဒီ Jpeg ကိုတီးတဲ့သူလည်းရှင်းရှင်းမယ်မတီးတဲ့သူလည်းရှင်းရှင်းမယ်ဒါတော်တော်များများတော့ဒါသိမှာပေါ့နော် raw file ကကြတော့ဒါတက် raw file ဒီဒါ photographer တော်တော်များများသိတယ်ပေါ့နော်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒါ raw file ဒီတက် Jpeg ဒီတက်ဟုတ်ပြီအဲ့တော့ကျွန်တော်နောက်တစ်ခုပို့လာတယ်ဒီနေ့ရှင်းပြမှာပေါ့နော် PNG ဆိုတာဘာလဲပေါ့နော် PNG ဆိုတာကသူ့ရဲ့အရှေ့ကောက်ကကျွန်တော်တို့ဒီ portable network graphics လို့ခေါ်ပါတယ်အဲ့တော့ကျွန်တော်တို့ဒီအမြန်ဘာသာပြန်ကြည့်မယ်ဆိုလို့ရှိရင်ပေါ့နော်ပြောင်းတဲ့ပြင်လွယ်နိုင်တဲ့ graphics တစ်ခုပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဘယ်နေရာမှာအသုံးပြုလဲဆိုလို့ချင်းကျွန်တော် logo တွေမှာအသုံးပြုတယ်ပြီးကျွန်တော် watermark တွေမှာအသုံးပြုတယ်ဘာဖြစ်လို့ logo တွေမှာအသုံးပြုရလဲ watermark တွေမှာအသုံးပြုရလဲဆိုလို့ချင်းကျွန်တော်ပြောခဲ့သလိုပဲသူ့ကိုကျွန်တော်ဘာသာပြန်ကြည့်လို့ရှင်ပြောင်းလဲပြင်လွယ်နိုင်တဲ့ graphics ဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်နောက်ခံ background ကြိုက်တယ်လို့ချိန်ကျွန်တော်ရဲ့ PNG နဲ့တင်ထားတဲ့ logo တစ်ခုတော့၎င်းဒါမှမဟုတ်အယုတ်တစ်ခုပေါ့နော်ဒီကောင်ဒီအနောက်ကကြိုက်တဲ့လောက်ချိန်ကျွန်တော်တို့ရဲ့ PNG နဲ့တင်ထားတဲ့ format type တစ်ခုဒီပေါ့နော်ဒါလုံးဝပြောင်းလဲသွားခြင်းရှိမှာမဟုတ်ပါဘူးဟုတ်ပြီအဲ့တော့ကျွန်တော်ပြောနေအောင်မျက်စိနဲ့မရှင်းသေးဘူးနော်ကျွန်တော်အကုန်လုံးရှင်းရှင်းလင်းလင်းဖြစ်အောင်လို့ဒီမှာ illustration နဲ့ပြပေးမှာနော်ဟုတ်ပြီအဲ့တော့ကျွန်တော်ဒါ document တစ်ခုကို create လုပ်ထားတာဘာမှမထူးဆန်းဘူး okay အဲ့တော့ဒီမှာဆိုလို့ရှိရင်ဒီနေ့ကျွန်တော်ရှင်းပြဖို့အတွက် I am here cartoon ဆိုတဲ့ဒီ Jpeg ပုံလေးနဲ့ဒီ logo ကျွန်တော်ရဲ့ logo တစ်စိတ်ပေါ့နော်ဒီ PNG format file type နှစ်ခုကိုကျွန်တော်ဒီရွေးထားတယ်အဲ့တော့သူ့ကိုကျွန်တော် right click ထောက်မယ်ဆိုလို့ရှိရင်အောက်မှာကျွန်တော် properties တဲ့ဝင်ကြည့်မယ်ဆိုလို့ရှိရင်ဒီမှာကျွန်တော် Jpeg file type ဆိုပြီးမြင်နေရအောင်နော်ဒါကျွန်တော်တို့ဒီနေ့ရှင်းပြမယ် Jpeg ဟုတ်ပြီနော်အဲ့နောက်တစ်ခုကကြတော့ right click ထောက်ပြီးတော့သူ့ကျွန်တော်တို့ properties တဲ့ဝင်ကြည့်မယ်ဆိုလို့ရှိရင်ဒီမှာကျတော့ကျွန်တော်တို့ PNG portable network graphic ပေါ့နော်ဒီကောင်ဒီအမျိုးမျိုးပြောင်းလဲပြင်နေရှိတယ် okay အဲ့တော့ကျွန်တော်ကဒီကောင်ကိုခုနဖွင့်တာ new document နဲ့ Photoshop ထဲမှာပေါ့နော် drag and drop နည်းနဲ့ဆွဲချပြီးဆွဲထည့်ပြီးတော့အလွယ်တကူကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်ဘာလဲဆိုလို့ရှိရင်ဒီမှာကျွန်တော်တို့ background color ကိုပေါ့နော်ကြိုက်တယ်လို့ကျွန်တော်တို့ချိန်သူ့ရဲ့ဒီ logo တစ်စိတ်ဒီကျွန်တော်တို့အလိုက်တင်လေးပေါ့နော်ပြောင်းလဲနေတဲ့ပုံစံမျိုးကိုအခုလိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ PNG file type နဲ့တင်နေဆိုလို့ရှိရင်ကျွန်တော်ဒါ Photoshop ထဲမှာနောက်ထပ်စကလုံးတစ်ခုပါလာပေါ့နော်ဘာလဲဆိုလို့ရှိရင်ကျွန်တော် transparency file type လို့လည်းခေါ်တယ် transparent ဖြစ်တဲ့ file type တွေလို့လည်းခေါ်တယ်ပေါ့နော်အဲ့တော့ကျွန်တော် transparent ကိုမြန်မာလိုဘာသာပြန်ကြည့်လို့ရှိရင်ဒါဖောက်ထွင်းမြင်ရဆိုပြီးပြောတယ်ကျွန်တော်အခုမြင်နေရတယ်လို့ပဲသူဒီပြောင်းလဲပြင်းတွေရှိတဲ့ file type အမျိုးအစားတွေမှာပါတယ်ပေါ့နော်ဒါဆိုလို့ရှိရင်လူကြီးမျိုးတကယ်ကျွန်တော်သဘောပေါက်မှန်နဲ့တူပါတယ် okay အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်သူ့ကိုကျွန်တော် cancel ပြန်လုပ်လိုက်မှာပေါ့နော်ဒါမျက်စိတဲ့ share မှန်နဲ့တူတယ်ဒါကကျွန်တော်တို့ဒီ PNG file type ဟုတ်ပြီအဲ့တော့ကျွန်တော်ဒီကောင်းကိုခဏလေးပြန်ပိတ်ပြီးတော့ကျွန်တော်ဒီနေ့ရှင်းပြမယ်ပေါ့နော်ဒီ IM here cartoon ဆိုတဲ့ Jpeg format type ကိုအခုလိုမှကျွန်တော်က drag and drop နည်းနဲ့ဆွဲချပြီးဆွဲထည့်မယ်ဆိုလို့ရှိရင်ရောကျွန်တော်နောက်ခံ background ကို change ပြီးတော့ကြည့်ရအောင်နော်ကျွန်တော်ပြောင်းလဲလားဆိုပြောင်းလဲသွားတယ်ဒါပေမဲ့ကျွန်တော်တို့ရဲ့ဒီ Jpeg file ရဲ့အပြင်ရပါတော့သူ့ရဲ့ဒီအပြင်ကနေရာပဲပြောင်းလဲတယ်သူ့ရဲ့ပုံထဲမှာရှိတဲ့အရာတွေတော့ဒါပြောင်းလဲမှာမဟုတ်ဘာဖြစ်လို့လဲဆိုတော့သူဒီ transparent ဆိုတော့ကျွန်တော်ပြောင်းလဲပြင်လဲရှိတဲ့ PNG file type မဟုတ်လို့ပဲဟုတ်ပြီနော် Jpeg file ဖြစ်နေလို့ပဲပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်က Jpeg file တွေကို PNG file အဖြစ်ပြောင်းလို့မရဘူးလားဆိုရတယ်အဲ့တော့ဒီမှာကျွန်တော်တခါတည်းဒီပုံပေါ့နော်ဒီပုံ Jpeg ဖြစ်တယ်အဲ့တော့ဒီပုံကိုကျွန်တော်ကတခါတည်းရှင်းပြရင်ပေါ့နော်ဘယ်လိုမျိုး PNG file type ဖြစ် Photoshop ထဲမှာသိမ်းလို့ရလဲဆိုတော့ကျွန်တော်ဒီပြောပြပေးသွားမယ် okay အဲ့တော့ဒီကောင်ကျွန်တော်စေထားလိုက်မယ်စေပြီးလို့ရှိရင်ဟုတ်ပြီသူ့ကျွန်တော်တို့က background ကိုထင်းထင်းလေးလေးမြင်ရဖို့အတွက် solid color ကိုအမဲအောင်ပြောင်းလိုက်မယ်ပြီးရင်ကျွန်တော်ဒီကောင်ကိုဘာလုပ်မလဲဆိုလို့ရှိရင် selection tool တစ်ခုနဲ့သူ့ကျွန်တော် select ပေးလိုက်မယ်
ဟုတ်ပြီနော်အဲ့တော့ဒီကောင်လေးတွေကိုဒါလူချင်းမလို့တကယ်ကျွန်တော်မြင်ဘူးလိမ့်မယ်ဒါဘယ်ထဲမှာကျွန်တော်ခဏခဏတုံးလဲဆိုလို့ရှိရင်ကျွန်တော်ရဲ့ YouTube ဗီဒီယိုမှာပဲဖြစ်ဖြစ် thumbnail လေးအနေရာမှာကျွန်တော်အသုံးပြုတယ်ဒီမှာဟုတ်ပြီနော်ဒီလိုပုံစံမျိုးလေးတွေဒီလိုပုံစံမျိုးလေးတွေကျွန်တော်ဒီမှာအများကြီးပဲအသုံးပြုတာရှိရောနော်ဟုတ်ပြီကျွန်တော်ဒီမှာဒီကောင်လေးတွေပေါ့နော်ပြီးနောက်တစ်ခုကဒီမှာဒီကောင်လေးတွေဟုတ်ပြီနော်အဲ့လိုပုံစံမျိုးတွေနဲ့ကျွန်တော်အသုံးပြုတယ်ဒီပေါ်မှာဆိုလို့ရှိရင်လည်းဒီကာတွန်းပုံစံလေးပဲဟုတ်ပြီနော်ဒါဒီကျွန်တော်ဒီ PNG file တိုင်းနဲ့ save ထားတဲ့အတွက်အဲ့လိုမျိုးသိမ်းပြီးရဲ့အရာကိုကျွန်တော်က folder တစ်ခုနဲ့ထားပြီးတော့ကျွန်တော်လိုချင်တဲ့အခြေအနေမှာကြိုက်တဲ့ပုံနောက်ကပြောင်းဒီပုံလေးကိုကျွန်တော်ကထည့်ခြင်းနဲ့သူနဲ့ live ဖတ်တယ်လို့သူနဲ့ live ဖတ်တယ်လို့ထင်ကျွန်တော်ဒီ drag and drop နေနဲ့ဆွဲချပြီးဆွဲထည့်လိုက်အောင်မယ်ဟုတ်ပြီနော်โอเคအဲ့တော့မျက်စိလည်းမမြင်သေးဘူးကျွန်တော်ပြမယ်ပေါ့နော်ဒီကောင်ကိုကျွန်တော်ကဒီမှာ select လုပ်ပေးလိုက်ပါတယ်ပေါ့နော်အဲ့တော့ဘယ်လိုမျိုးကျွန်တော် select လုပ်ပေးနေရလဲဆိုလို့ရှိရင်ဒီမှာကျွန်တော်တို့ quick selection tool နဲ့အသုံးပြုပြီးတော့ select လုပ်ပေးရ quick selection tool ဒီဒါ selection tool ပဲသူ့ကိုကျွန်တော်တို့ကgraphic တွေကို select လုပ်တဲ့အချိန်မှာပေါ့နော်ဒါအသုံးပြုတယ်ဟုတ်ပြီနော်ကိုပုံထဲမှာတစ်ခုခုကို select လုပ်ချင်တဲ့အခြေအနေကြလို့ရှိရင်သုံးတယ်အခုကျွန်တော်ဒီမှာ select လုပ်ပြီးပြီဟုတ်ပြီအပေါ်မှာ select mask ကိုနှိပ်လိုက်ပါနော်โอเคအဲ့တော့ကျွန်တော်လက်ကြံခဲ့တယ်ပေါ့နော်လက်ကြံခဲ့တဲ့အတွက်ကြောင့်မလို့ပြန်ပြီးတော့ select လုပ်ကြည့်အောင် select လုပ်မယ်ဒီမှာနေရွက်ကြံခဲ့ပြီ select လုပ်မယ်ဟုတ်ပြီအဲ့တော့ကျွန်တော်အတိအကျကြီး select မလုပ်ပြတော့ဘူးနော်PNG file တိုင်းနဲ့ဘယ်လိုမျိုးသိမ်းမလဲဆိုတာကိုပဲပြမယ်ဆိုတဲ့အတွက်ကြောင့်မလို့ဒီမှာကျွန်တော်အမြန်သွားလိုက်မယ်ပြီးကျွန်တော်ဒီမှာ output 2မှာ layer mask နဲ့ output ထုတ်လိုက် okay အဲ့လိုထုတ်ပြီးသွားလို့ရှိရင်တကယ်လို့လူကြီးမင်းတော့ဒီမှာကိုယ့်ရဲ့ PNG file တိုင်းလေးကိုပေါ့နော်ကာတွန်းပုံလေးတွေကိုဒီလိုမျိုးသေးချာချာလေး select ဖြစ်စေချင်လို့ရှိရင်ဒီမှာကျွန်တော် layer mask ပေါ့နော်ကျွန်တော်အခုဘာလုပ်လိုက်တာလဲဆိုလို့ရှိရင်ဒီမှာ layer mask ကိုရွေးပြီးတော့မှ brush tool ကိုယူပြီးတော့ဖြတ်မှာဆိုတဲ့အတွက်ကြောင့်မလို့ foreground color အမဲအောင်နဲ့ကျွန်တော်ရွေးပြီးတော့effect ကိုတေးသက်ဖြစ်အောင်လို့ဖြတ်တာโอเคအဲ့တော့ကျွန်တော်ဒီမှာတေးသက်ဖြစ်အောင်တော့မလုပ်ပြတော့ဘူးเนาะထားရတော့ဒီမှာဖြစ်သလိုလေးပဲဒီတိုင်းလေးပဲကျွန်တော်မျက်စိရဲ့မြင်တာအောင်ပြမှာเนาะအဲ့တော့ဒီလိုမျိုးကျွန်တော်တို့ကရွေးပြီးသွားပြီဆိုလို့ရှိရင်ဘာလုပ်မလဲဆိုလို့ရှိရင်โอเคအဲ့တော့ကျွန်တော်ဒီနေရာမှာဂျားဖက်ပြီးပြောချင်တာဒီလိုမျိုးကာတွန်း effect လေးတွေကိုဒါ internet ပေါ်မှာအများကြီးရှာကြည့်လို့ရတယ်ကာတွန်း PNG ဆိုပြီးတော့မှ man တို့ woman တို့ girl တို့ပေါ့နော်ကိုအစင်ပြီးတို့စာလေးရိုက်ထည့်ပြီးတော့ကိုလိုချင်တို့ကျွန်တော်တို့ဒီ internet ပေါ်မှာအများကြီးရှိတယ်အဲ့လိုမျိုးရှာပြီးတဲ့အရာကိုမှတကယ်လို့ကိုယ့်ရဲ့ company ကအလုပ်တွေမှာပဲဖြစ်ဖြစ်ပုံမှာပဲဖြစ်ဖြစ်ပေါ့နော်ကိုလိုရဲ့နေရာတစ်ခုမှာအမြဲတမ်းလိုမယ်ဆိုလို့ရှိရင်အခုလိုကျွန်တော်တို့ PNG file တိုင်းနဲ့တင်ပြီးတော့ထားလို့ရပါတယ်။ Okay အဲ့တော့ကျွန်တော်ဆက်သွားလိုက်အောင်နော်။အဲ့တော့ကျွန်တော်တို့က export မထုတ်ခင်မှာသူ့ရဲ့ layer လေးတွေကိုကျွန်တော်ကအရင်ဆုံးကြည့်ပေးဖို့လိုတယ်ပေါ့နော်။ဒီမှာကျွန်တော်တို့ဒီတစ်ခုလုံးထုတ်မှဖြစ်တော့တဲ့ကြောင့်မလို့ဒီအောက်မှာအမားချစ်ကလေးတွေဟိုမှာအမားချစ်လေးတောင်ဖြစ်တယ်။ icon လေးတွေကိုကျွန်တော်တို့ဒီပြန်ဖြောက်ပေးလိုက်။ဟုတ်ပြီနော်။ဖြောက်ပေးပြီးလို့ရှိရင်ပုံဒီကျွန်တော်တို့ဒီလိုပုံစံမျိုးရသွားပြီ။ရသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ export ထုတ်လို့ရသွားပြီ။ဟုတ်ပြီနော်။အဲ့တော့ export ကိုဘယ်မှာထုတ်ရမလဲဆိုလို့ရှိရင်ကျွန်တော်တို့ဒီဘယ်ဘက်အပေါ်တောင်မှာ file ဆွဲနေရလေးရှိပါတော့ဒီကောင်လေးကိုကျွန်တော်လာပြီးကျွန်တော် export ရဲ့ဝင်ပြီးဒီမှာ save for what legacy ဆိုရဲဒီနေရာလေးကိုဝင်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ legacy box ကြီးချလိုက်ပါတော့အဲ့တော့ကျွန်တော်တို့ကကျွန်တော်ရဲ့ graphic ကို fit size အနေနဲ့မြင်ချင်တဲ့အတွက်ကြောင့်မလို့ဘာမှပြောင်းလို့ရလဲဆိုလို့ရှိရင်ကျွန်တော်ဒီဘယ်ဘက်အောက်တောင်ကိုလာပြီးတော့ဗောနော်ဒီမှာကျွန်တော် fit on screen လေးကိုနှိပ်ပေးလိုက်ဒါဆိုလို့ရှိရင်ကျွန်တော်တို့ export ဟုတ်ပြီနော်ဒီနေရာလေးကိုကျွန်တော်နှိပ်လို့ရတယ်Okay အဲ့တော့ဒီနေရာမှာကျွန်တော်ဒီကောင်းကိုမနှိပ်ခင် PNG နဲ့ Jpeg file နဲ့ဘယ်လိုမျိုးကွာလဲဆိုတော့ခဏကျွန်တော်ဒီမှာကြည့်လို့ရအောင်เนาะအဲ့တော့ဘယ်နေရာမှာကျွန်တော်တို့ကြည့်မှာလဲဆိုလို့ရှိရင်ဒီ preset ရဲ့ဒီနေရာလေးမှာပေါ့เนาะ PNG 24ဆိုတာရှိတယ်အဲ့တော့ဒီကောင်းကိုကျွန်တော်က Jpeg အနေနဲ့ပြောင်းလိုက်မယ်ဆိုလို့ရှိရင်ဘယ်လိုပုံစံမျိုးချိန်သွားမလဲဆိုလို့ရှိရင်နောက်ခံ background အဖြူရောင်နဲ့အခုလိုကျွန်တော်မြင်နေရလိမ့်မယ်ဒါဒီကျွန်တော်တို့ Jpeg ပုံစံအဲ့တော့အခုကျွန်တော်တို့ဒီမှာမြင်နေရတဲ့အရာဒီဒါကျွန်တော်တို့ export save ပြီးလို့ရှင်ပေါ့နော်ကျွန်တော်သိမ်းပြီးလို့ရှင်တွေ့ရမယ် preview ပေါ့နော် preview ပြတဲ့နေရာပေါ့နော်ကြိုပြီးမြင်ရမယ့်နေရာပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့က Jpeg file format တိုင်းနဲ့ထားလိုက်တယ်ဆိုတဲ့အတွက်ကြောင့်မလို့ဘာဖြစ်သွားတော့နောက်ခံ background အဖြူအောင်ဖြစ်သွားတယ်တကယ်လို့ကျွန်တော်ကဒီမှာ PNG 24နဲ့ပြန်ပြီးတော့ပြောင်းလိုက်မယ်ဆိုလို့ရှင်နောက်ခံ background ကြီးအခုလိုမျိုးပျောက်ကြားပုံစံမျိုးကျွန်တော်တို့မြင်ရတယ်ဒီပျောက်ကြားပုံစံတွေကျွန်တော်တို့ဒါဘာကိုပြောရလဲဆိုလို့ရှင် transparent ဖြစ်တယ်လို့ခေါ်တယ်ဖောက်ထွင်းပြီးမြင်ရပါတော့နောက်မှကျွန်တော်တို့ကြိုက်တယ်လို့ချိန်ကျွန်တော်တို့ရဲ့ PNG file တိုင်းအလုပ်လုပ်တယ်ပေါ့နော်ဟုတ်ပြီနော် PNG file တိုင်းဖြစ်တယ်ဆိုတော့ပြောတာအဲ့တော့ကျွန်တော်ဒီမှာ save လိုက်မယ်ဘယ်ထဲမှာကျွန်တော် save မလဲဆိုလို့ရှိရင်ကျွန်တော်ဒီမှာဒီနေ့ tutorial အတွက်ပြမယ်ဒီ tab ဆိုတဲ့ folder ထဲမှာကျွန်တော်တို့ရဲ့ PNG ဆိုပြီးတော့ save လိုက်အောင်နော်ဟုတ်ပြီအဲ့တော့ tutorial for PNG ဆိုပြီးကျွန်တော် save လိုက် Okay အဲ့တော့ save လိုက်ပြီဒါဆိုလို့ရှိရင်ပြီးသွားပြီနော်ခဏလေးတော့စောင့်ပြီပေါ့နော်ဟုတ်ပြီအဲ့လိုပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့
ပုံတစ်ပုံကိုပေါ့နော်ဒီ Photoshop ထဲမှာလာပြီးဖွင့်ကြည့်မှာပေါ့နော်ဟုတ်ပြီ new folder တွေကိုဝင်လိုက်မယ်ဝင်ပြီးရင်ကျွန်တော်ဒီမှာဒီကောက်အောင်ကျွန်တော်တို့ drag and drop လေးနဲ့ဆွဲထည့်လိုက်မှာနော်ဆွဲထည့်ပြီးတော့ကျွန်တော်ရဲ့ PNG ဒီတကယ်ရောပဲနောက်ခံ background change သူဒီအလုပ်လုပ်လာဆိုတာအတူတူကြည့်ကြည့်အောင်နော်ဟုတ်ပြီအဲ့တော့ဒီကောင်ဒီဘာဖြစ်လဲကျွန်တော် right click ထောက်ပြီးတော့ properties ထဲဝင်လိုက်မယ်ဆိုလို့ရှိရင် PNG file type ဖြစ်သွားပြီနော်ဟုတ်ပြီနော်ဒီပုံဒီ right click ထောက်ပြီးတော့ကြည့်မယ်ဆိုလို့ရှိရင် Jpeg ဟုတ်ပြီနော်ဒီကောင်ဒီ PNG file type ဖြစ်သွားပြီဘာလို့ပြောင်းလဲသွားတော့ကျွန်တော် Photoshop ထဲမှာ export လုပ်တဲ့ချိန်မှာ PNG ဖြစ်ပြောင်းလဲခဲ့တော့အဲ့တော့ကျွန်တော်ဒီမှာလွယ်လွယ်ကူကူပဲသူ့ drag and drop နေနဲ့ဆွဲချပြီးဆွဲထည့်မယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ပုံဒီအခုလိုမြင်ရမှာဖြစ်ပါတယ်အဲ့တော့လူကြီးမင်းတို့တွေဒီမှာ control T ဒါမှမဟုတ် command T နှိပ်ပြီးတော့ command T ဆိုတာကျွန်တော် macbook user တမားရဲ့အတွက်ပြောတာပါနော်အဲ့တော့ control T command T ကိုကျွန်တော်နှိပ်ပြီးတော့ right click ထောက်ပြီးတော့ဒီမှာကျွန်တော် flip horizontal လုပ်မှာလား vertical ကျွန်တော် chain မှာလားဒီမှာအမျိုးမျိုး chain လို့ရတယ်ကိုယ်ဒီမှာ position ကိုကြိုက်တယ်လို့ပြောင်းလို့ရတယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်လူကြီးမျိုးတို့တကယ်ကျွန်တော် PNG file type နဲ့ Jpeg format type ဒီဒါဘယ်လိုမျိုးကွာလဲဆိုတာကိုမျက်စိထဲမှာရှင်းမယ်နဲ့တူပါတယ်အဲ့တော့တကယ်လို့ကိုကဒီကာတွန်းလေးတွေကိုကိုယ့်ရဲ့ရုံးမှာပဲဖြစ်ဖြစ်ကိုကြော်ညာတဲ့နေရာမှာပဲဖြစ်ဖြစ်ပေါ့နော်ကိုဒီဘယ်လိုလူကြီးမလို့တကယ်ကျွန်တော်ဘယ်လိုအလုပ်လုပ်လဲဆိုတော့ကျွန်တော်လည်းမသိဘူးเนาะတကယ်လို့လိုအပ်တယ်ဆိုလို့ရှိရင် internet ပေါ်ကနေပြီးတော့ Jpeg file တွေကို down ပြီးတော့ဒီထဲမှာလာပြီးတော့ quick selection 2နဲ့ကျွန်တော်တို့ဖြတ်တာတော့လုပ်ပြီးလို့ရှိရင် layer mask နဲ့ပေါ့နော်အချိန်ပေးပြီးတော့မပေါ်စရာရှိတာတွေမပေါ်အောင်ပေါ်ခြင်းတဲ့အရာတွေပေါ်အောင်ပေါ့နော် layer mask နဲ့ကျွန်တော်အချိန်ပေးပြီးတော့ brush 2နဲ့အသုံးပြုပြီးတော့ချဲပြီးတော့မှ export ထုတ်တဲ့ချိန်မှာ PNG file type လေးနဲ့ကိုယ့်ရဲ့ computer system ထဲမှာfolder လေးတစ်ခုစောက်ပြီးတော့အများအားသိမ်းထားပါတော့ကိုလိုချင်တဲ့အခြေအနေမှာဥပမာငါဒီကာတွန်းလေးကိုကျွန်တော်လိုပြီဆိုလို့ရှိရင်ကျွန်တော်အခုအသုံးပြုသလိုပဲဘာလို့ရတော့ drag and drop နေနဲ့ဆွဲချပြီးတော့အသုံးပြုလို့ရတာပေါ့ဟုတ်ပြီနော်ဟုတ်ပြီအဲ့တော့လူကြီးမျိုးတို့တကယ်ကျွန်တော်ဒီနေ့ဗီဒီယိုလေးကိုဒါကြည့်ပြီးတော့သဘောကျမှလည်းတူပါရဲ့တကယ်လို့တစ်ခုခုရသွားရဆိုလို့ရှိရင်ကျွန်တော်ရဲ့ဒီနောက်ထပ်သင်ပေးမယ့်ဗီဒီယိုတွေကိုလည်းဒါကြည့်ကြတယ်ဆိုလို့ရှိရင်ဒါ like and share လေးလုပ်ပေးတော့ပါကျွန်တော် YouTube channel လေးကိုလည်း subscribe note ယူထားပေးပါဘာလို့လဲဆိုတော့ကျွန်တော် YouTube channel မှာဒါ download link တွေကိုတင်ပေးထားတယ်လို့ပါဟုတ်ပြီနော် okay အဲ့တော့အားလုံးပဲ Jpeg နဲ့ PNG file type ကိုကိုယ်ကွယ်ပြပြသိပြီးတော့ကိုယ့်ရဲ့ပုံတွေမှာတကယ် apply လုပ်နိုင်ပါစေလို့ကျွန်တော်ဆုတောင်းပေးနေပဲနောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့ဗီဒီယိုမှာအတူတူထပ်တွေ့ရအောင်အားလုံးပဲအဆင်ပြေပါစေ good luck see you